ဒီနိဗ္ဗာန်တုတ်တန်ဆိုတာကိုခေါ်မှာဖြစ်ပါတယ်ဒီနိဗ္ဗာန်တုတ်တန်ဆိုတာမြစ်စီမဏိကေမှာပါရှိတဲ့တုတ်တန်တစ်ခုပဲမြတ်စွာဘုရားကိုယ်တိုင်ဟောခဲ့တဲ့တုတ်သို့တော်လေဒီနိဗ္ဗာန်ဝိပဿနာဆိုတာ ရှုတင်ရှုလိုက်တဲ့ဝိပဿနာအာယုန်တရားတွေကိုအစဉ်တိုင်းပြည့်စုံအောင်သာဝကတွေကျန်တဲ့ရှုသွားနိုင်တဲ့ပုဂ္ဂိုလ်ဟာရှင်သာရိပုတ္တရာတပါးပဲရှိတယ်လို့ကျန်တဲ့ပုဂ္ဂိုလ်တွေကတော့ဒုံနဲ့ညွန်ပြတယ်လို့ အမှန်တုံးတဲ့ထောက်ပြတယ်လို့တမန်လောက်ပဲရှုသွားနိုင်တာဖြစ်တော့လေရှင်သာရိပုတ္တရာမထေရတော့သံသမာဘတ်တွေကိုတစ်ခုချင်းတစ်ခုချင်းအသေးစိတ်ရှုသွားလို့အနုဘဒ္ဓဓမ္မဝိပဿနာလို့နာမည်ပေးထားတာဖြစ်တယ်မြတ်စွာဘုရားကိုယ်တိုင်ပေးတဲ့နာမည်ပါပဲဒီနာမည် သုံးနာမည်ကအနုပဒ္ဒတုတ်တံရှင်သာရိပုတ္တရာရှုပွားတဲ့ဝိပဿနာရဲ့နာမည်ကအနုပဒ္ဒဓမ္မဝိပဿနာအနုပဒ္ဒဆိုတာအထက်ကရာလူကတော့တမဘတ်မှာပါတဲ့တရားတွေတမဘတ်အစဉ်တိုင်း ဘာဘာဘာတဲ့တရားတွေကိုအစဉ်တိုင်းကုန်စင်အောင်ရှုပွားသွားတဲ့ဝိပဿနာတရားလို့ဒီလိုတွေပဲဖွဲ့ဆိုတယ်အနုပဒါကိုအနုပฏิပါတိယအစဉ်အပြည့်ရှုတဲ့တရားဓမ္မတွေကိုရှုတဲ့ဝိပဿနာလို့အဲ့တော့ဒီဝိပဿနာတရားက ဘုရားတာဝကတွေထဲမှာရှင်သာရိပုတ္တရာတပါးသာလင်းရှုနိုင်တယ်ဝိပဿနာတရားကျန်တဲ့ပုဂ္ဂိုလ်တွေမရှုနိုင်ဘူးအသေးစိတ်ရှုမှတ်တော်ရဖြစ်လို့ကျန်တဲ့ပုဂ္ဂိုလ်တွေကလည်းရှုမှတ်နိုင်တာမဟုတ်ဘူးအဲ့တော့ဒီနေ့ဒီတုတ်တံဖြစ်ပေါ်လာခြင်းအကြောင်းလေးကိုအရင်မှတ်သားကြရအောင် တော်ရီမျိုးစေရုံကြောင်းမှာမြတ်စွာဘုရားတရင်သုံးတဲ့အခိုက်တန်ခပရိသတ်မှာဒီအနိဗ္ဗာန်တုတ်ကိုခေါ်တာဖြစ်ပါခေါ်ရခြင်းရဲ့ရည်ရွယ်ချက်ကတော့ရှင်သာရိပုတ္တရာရဲ့
Pinya yi chingu. Chimon lu yi, as up ya hora pshit. Pavilu shinaributra, pinya go, tutili chimoya also. Lokama, chanipoguri, a tin shard. Pinya shins are demute needed. ပညာရှင်ဆိုတာတကယ်တိမ်မြုပ်နေတာဘုရားမေရှင်မောကလန်ဆိုရင်တကူကြီးတာလူတိုင်းကထင်ကြီးတယ်ရှင်မောကလန်ဆိုရင်ထင်ရှားတယ်ရှင်မောကလန်တကူကြီးတဲ့နေရာမှာထင်ရှားတယ်တကူဆိုတာလူထင်ရှားအောင်လူထင်ကြီးအောင်လည်းပြလို့ရတယ်ရဖြစ်တယ်ရှင်နုရုဒ္ဓရုဆိုရင်ဒိဗ္ဗစက္ခုနဲ့ပဲ ชาวกวนนี่แหละเนี่ยดิเวลาเนี่ยเนี่ยดิโหลั่นจีบิเปล่าနိုင်တဲ့ပုဂ္ဂိုလ်စัจจဝဠာ1000ခုတပြိုင်နဲ့ချိနိုင်တဲ့ပုဂ္ဂိုလ်ဆိုတော့သူလည်းထင်ရှားတဲ့ပုဂ္ဂိုလ်ရှင်ဥပ္ပါလိဆိုလို့ရှင်ဆံသံဃာတွေရဲ့ဝိနည်းဥပဒေနဲ့ပတ်သက်ပြီးတော့ကျွမ်းကျင့်သူဖြစ်ထင်ရှားရှင်မဂ္ဂသဝကလည်းပဲ တော့ရမြေရန်စောက်တည်ပြီးတော့ပန္နကုသင်္ကန်းကိုသာဝတ်တယ်သူရင်23သုံးပါးဆောင်းတယ်ဆိုထင်ရှားရှန္ဒနာဆိုတာလေပိဋကတ်သုံးပုံနှုတ်ငုံဆောင်းပြီးတော့ဘောဟုတ္တရှိတဲ့နေရာမှာထင်ရှားတယ်အဲ့တော့ဇန်တဲ့ပုဂ္ဂိုလ်တွေကလူသိများတယ်ရှင်သာရိပုတ္တရာကြတော့ အရှင်သာရိပုတ္တရာအဲ့ဆိုပြပြီးလေလေရောယံအကတောကရေဘောနံပါတ်1ဖြစ်တော်လဲပဲရှင်သာရိပုတ္တရာပညာကြီးတယ်ဆိုတာလို့ဆန်းသက်လို့ရအောင်နော်ပညာဆိုတာတကိုးလို့ပြလို့လည်းရတာမဟုတ်ခက်ခဲနေနေတဲ့အကြောင်းအရာတွေကိုသိတဲ့ သူရဲ့ပညာစွမ်းကိုသိဖို့တော်တော်ခက်ရင်းတယ်အဲ့ဒါကြောင့်မလို့ဘာနဲ့ဥပမာပေးထားတော့ဆိုပညာကိုစားနဲ့ဥပမာပေးတယ်တအားတဘာဝအတော်ကြတယ်စားနဲ့ဥပမာပေးတယ်ဆိုတကိုးရှင်နေကြတော့ကြောက်တောင်ကြီးနဲ့တော့ဘုံကြောက်တုံးကြီးနဲ့ဥပမာပေးတယ်ကြောက်တောင်ကြီးလို့တောင်ကြီးလို့ပဲတကိုးရှင်နေဆိုထင်ရှားစွမ်းကိုပြတယ်ဆိုလူတွေကအကုန်သိကြထင်ရှား ပညာသမားကြတော့သူတို့ပြလို့ရတာမဟုတ်သူကပညာဆိုတာလေလူတိုင်းကသိနိုင်တဲ့အရာမဟုတ်အဲ့တော့ပညာကြတော့စားနဲ့ဥပမာတူတယ်လို့သူတို့ပြောတာဘယ်လိုတူတာတော့ဆိုစားဆိုတာအချိုးတဲလေပါတာထက်ရတာအချင်းနဲ့လေစားပါရ ဟင်းချက်တိုင်းလေဟင်းနဲ့ဟင်းနဲ့မှာစားပါအချိုးတဲ့စားမထည့်ရင်လည်းပေါ့ပြက်ပြက်ဖြစ်တယ်အချင်းနဲ့စားမပါဘူးဆိုတော့ဘယ်အရာပဲဖြစ်ဖြစ်စားမပါလို့ရှင်စားလို့မကောင်းပေါ့ပြက်တယ်ပေါ့နော်ပေါ့တော့တော့ဖြစ်တယ်သို့တော့စားထင်ရှားလားထင်ရှားတာထမင်းတို့ဟင်းတို့ပဲနာမည်ရတယ် လည်းလူတွေစားနေတဲ့ဟင်းကစားမပါရင်ပေါ့ပြက်ချီလူတွေစားနေတဲ့အစာအာဟာရဟာစားမပါဘူးဆိုရင်ဘယ်အဟာမှအရသာရှိပါမဟုတ်စားတာဖြစ်မြင်ရလာဆိုမြင်ရဘူးမမြင်ရဘူးသူကလေးနဲ့စီတယ်စားပါသေးတဲ့အတွက်ကြောင့်အရသာပူလေးလာတယ်အဲ့တော့စားကြည့်တဲ့ပုဂ္ဂိုလ်ကမှ ซ่าเย็ดตําโบติดีไดซ่าแกจี้ကိုไก่ซ่าอะเรလို့ရှိမှာမရှိတော့တော့တိတ်တိတ်ပုံပဲซ่าဆိုတာလူတွေซ่าတဲ့အာဟာရတွေမှာအားလုံးတိတ်တိတ်ပုံပါဝင်နေတယ်ဒီနေ့ခေတ်တော့ซ่าတဲ့နဲ့နာမည်ပြက်လာသွေးတိုးတယ်ဆိုပြီးတော့နာမည်ပြက်လာဒါပေမဲ့ซ่าမပါရင်ပေါ့နေတာတော့သေချာ အဲ့တော့ပညာရှိဆိုတာစားနဲ့လာသရံတူတယ်ပေါ့ဘယ်ကိစ္စမှာပဲဖြစ်ဖြစ်
ပညာရှိမပါဘူးဆိုပေါ်တော့တော့အကုန်ဖြစ်ကုန်လေးနဲ့တည်းရတာမရှိတော့ဘူးနည်းနည်းတည်းရတယ်ဒါကြောင့်မလို့သူပညာရှိပါတယ်ဆိုတာဖော်ပြောမှရတယ်ခုံပြမှရတယ်ဒီတိုင်းနဲ့လူတွေကပညာရှိကိုသိနိုင်ကြတာမဟုတ်ဘူးပညာရှိမှပညာရှိကိုသိတာ ပညာမရှိတဲ့ပုဂ္ဂိုလ်ကလောကမှာများတော့ပညာရှိရဲ့အကြောင်းကိုသိနိုင်တာမဟုတ်ဘူးတဲ့ဒါကြောင့်မို့မြတ်စွာဘုရားအခွင့်အရေးတစ်ခုကိုစောင့်တယ်ရှင်သာရိပုတ္တရာကိုချီးမွမ်းညင်တဲ့နေ့ဖျားတော်မှာအခွင့်အရေးတို့ချိန်ခါတော့စောင့်ကြည့်ရသေးတယ်ဘာကိုစောင့်တာတုံးလို့ဆိုအဲ့ဒီနေ့စုဝေးမိတဲ့တန်ခါတွေကိုကြည့်လိုက်တဲ့အခါမှာ ရှင်သာရိပုတ္တရာကိုအထင်ကြီးလေးစားတဲ့ကိုရော်ရေကြီးပဲအဲ့ဒီမှာအရှင်နာနာရုရှိမောကလနုရောမပြောနဲ့ရှင်သာရိပုတ္တရာကိုသိပြီးသားပုဂ္ဂိုလ်တွေပေါ့နော်အဲ့ထိတ်တန်းပုဂ္ဂိုလ်တွေကတော့သိပါတယ်သို့သောဉာဏ်နဲ့ပုထုရှင်ယဟန်နေပါတယ်ရှင်သာရိပုတ္တရာကိုသိတာမဟုတ်သိပြီးတော့မသိဘူးဆိုတာအရေးချင်းကိုမသိတာပြောတာအရေးချင်းဘယ်လောက်မြင့်နေဆိုတာမသိတာ အဲ့ဒီနေ့မှာမြတ်စွာဘုရားရဲ့ဘဝဉ္ဇဉ်မှာရောက်ရှိပြီးစုဝေးကြတဲ့တန်ခါတွေထဲမှာရှင်သာရိပုတ္တရာကိုထင်ကြီးလေးစားတဲ့ပုဂ္ဂိုလ်ရေးကြီးပဲဖြစ်နေတယ်။အဲ့ဒီအခွင့်အရေးကိုမြတ်စွာဘုရားကလက်မလွတ်စေပဲနဲ့ဒီကနေ့အနုဘရသုတ်တန်ကြတော့ရှင်သာရိပုတ္တရာရဲ့ခုံကျေးဇူးကိုထုတ်ဖော်ပြီးတော့ပြောတာ အဲ့တော့ဒီအခွင့်အရေးကိုစောင့်နေတာရှင်မောကလန်တို့ကတော့တကိုးရှင်နေဆိုတော့ထင်ရှားတယ်လေးစားအထင်ကြီးတယ်လူတွေကဟောရှင်သာရိပုတ္တရာကျတော့သိပြီးတော့သူ့ရေချင်းဘယ်လောက်ရှိတယ်ဆိုတာမသိကြဘူးပညာတော်တယ်ဆိုတာလောက်ပဲသိကြမယ်ပညာထက်မြက်တယ်ဆိုတာလောက်ပဲသိမယ်အဲ့တော့ပညာရှိရဲ့ဂုဏ်ဆိုတာထုတ်ပြီးတော့ပြောတဲ့လူရှိမှဘယ်လောက်တတ်တယ်ဆိုတာသိရတယ် အဲ့လိုပြောမဲ့ပုဂ္ဂိုလ်မရှိရင်ဘယ်လောက်တတ်တယ်ဆိုတော့မသိဘူးသူကနော်အဲကြောင့်ဒီမှာရေးထားတာပညာဝတ္တောခုနာနတ်သက်ကအာဂတိတာဇာတိတုံပညာရှိရဲ့အရေးချင်းဆိုတာမပြောရင်သိဖို့ခက်တယ်စာဟာဘလောက်အစာအာဟာရတွေမှာစာမပါရင် ဘလို့ပေါ်ပြပြရှိတယ်စားပါမှာပိုကောင်းနေဆိုတာဟာပြောပြမသိနိုင်ဘူးเนาะမြုပ်မြုပ်နေတာဟုတ်သူဘာမစကားမှာတော့ပညာရှိဆိုတာစီကြီးလိုပဲတီးမှမြည်တယ်မတီးရင်မမြည်ဘူးမေးမှပြောတယ်ဆိုပမာစကားမှာလည်းအဲ့လိုဆိုတယ်ဒါပေမဲ့ပိဋကတ်စာပေမှာတော့ပညာရှိကိုစားနဲ့ဥပမာပေးတယ် ဒါဘယ်တော့မှတော့အကြည့်ကြည့်လိုက်ရင်တော့စားဟာပါမှတမိုးမရှိဘူးဆိုစားနဲ့နှိုင်းတာများရိုင်းတယ်လို့များထင်နေကြသို့သောစားဟာသူ့မပါရာနဲ့ရတာတွေပေါ်ပြက်သွားတယ်ထို့တူပဲဘယ်ကိစ္စမှဖြစ်ဖြစ်ပညာရှိမပါရင်ပေါ်ပြက်သွားတယ်လေးနဲ့မဖြစ်တော့ဘူးအဲ့တော့မြတ်စွာဘုရားကရှင်သာရိပုတ္တရာရဲ့ခုံကို ဘလောက်ပညာတော်တယ်ဆိုတာယန္တန်အားတွေကိုသိစေချင်တယ်တခြားရဲ့ဒီဘာလို့မဟုတ်တော့ဆိုအခွင့်အရေးကိုကြည့်နေတယ်။ဘာကြောင့်လို့ဆိုဒီရှင်သာရိပုတ္တရာအပေါ်မှာမကျင်တတ်တဲ့ပုဂ္ဂိုလ်ကလူလူလောကလူဆိုတာဒီလိုပဲတဲ့တဲ့ပုဂ္ဂိုလ်ရှိရပဲတဲ့တဲ့ပုဂ္ဂိုလ်ဘုရားတော်မတဲ့တဲ့ပုဂ္ဂိုလ်ရှိတယ်လေ ဒါအတုလို့ပဲလူဆိုတာမတဲတဲ့ပုဂ္ဂိုလ်လည်းရှိတယ်မတဲတဲ့ပုဂ္ဂိုလ်ဝိသဘာကပုဂ္ဂိုလ်လို့ပြောတယ်စိတ်သဘောထားရင်မတိုက်ဆိုင်တဲ့ပုဂ္ဂိုလ်တွေရှိတယ်ရှင်သာရိပုတ္တရာပညာတော်တဲ့ဘာတော်တာတော့မချိမွမ်းညင်တဲ့ပုဂ္ဂိုလ်တွေရှိတယ်တန်ခါတွေထဲမှာလေနော်ဘာတော်လိုတော့နဲ့ပြောကျင်တဲ့ပုဂ္ဂိုလ်တွေရှိတယ်ဒါကတော့လူရှိနေတဲ့ဗျာလူထဲမှာဒီလိုပုဂ္ဂိုလ်
ဒီကနေ့ခင်မလည်းရှိမှာနောက်ခင်မလည်းရှိဟိုလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်လည်းရှိတာလူတွေရှိနေသည်မြတ်ဒါတွေရှိနေမှာတန်ဖိုးမသိတဲ့ပုဂ္ဂိုလ်ကတော့လောကမှာရှိနေအဲ့တော့မြတ်စွာဘုရားကရှင်သာရိပုတ္တရာဂုံကိုချီးမွမ်းညင်တော်လဲအဲ့ဒီနေ့မှာစုဝေးမိတဲ့တန်ခါပိဋကတ်ရဲ့ခြေနေကိုကြည့်တာ ကြည့်တော့ရှင်သာရိပုတ္တရာကိုထင်ကြီးလေးစားတဲ့ပုဂ္ဂိုလ်ကြီးပဲဆိုတော့ဒီနေ့တော့အစဉ်ပြေပြီရှင်သာရိပုတ္တရာရဲ့ခုံကျေးဇူးတွေကိုမြတ်စွာဘုရားထုတ်ဖော်ပြီးတော့ပြောမယ်တန်ခါတွေအားလုံးသိအောင်ဝိသဘာကပုဂ္ဂလနာတန်တိကေဝဏံကထေတုံနဝတ္တတိတဲ့ဒါမှတ်သားထားစရာလေးတစ်ခုဆိုပိန်လေးတစ်ခုပြောတာဝိသဘာကပုဂ္ဂလာဆိုစိတ်သောရခြင်းမတိုက်ဆိုင်တဲ့ပုဂ္ဂိုလ်ရဲ့ ธรรมะเนี่ยคงเจตสุကိုမချိမွှမ်းမှာနဲ့လူတယောက်ရဲ့ခုံเจตสุကိုမချိမွှမ်းနဲ့ချိမွှမ်းခံတဲ့ပုဂ္ဂိုလ်เนี่ยကျန်တဲ့ရှိတဲ့ပုဂ္ဂိုလ်တွေဟာတဘာကဖြစ်ဖို့လို့တယ်ပေါ့စိတ်ထားကောင်းပြီးတော့လေးစားတဲ့ပုဂ္ဂိုလ်တွေဖြစ်ဖို့လို့တယ်အကံကြီးပြောမယ်ဆိုရင်ဘယ်ပုဂ္ဂိုလ်ပဲပြောပြော ဝန်ဒီကတိယမဏီအဝဏမေဝကထင်းဒီခြေစူးစကားချီးမွမ်းစကားပြောလိုက်ရင်တော့သူတို့ကဖြတ်ပြစ်တယ်။ဟောချီးမွမ်းစကားပြောရင်သူတို့ကဲ့ရဲ့ဖို့ပဲ။အဲ့လိုလာတာလောကကြီးကလေချီးမွမ်းလို့ရှိရင်သိပ်ပြီးမကြိုက်ဘူး။လူတွေကကဲ့ရဲ့ရင်မကြိုက်ဘူးသာပြောတာချီးမွမ်းရင်လည်းသိပ်မကြိုက်ဘူး။ လူတယောက်ချီးမွမ်းကြည့်ပါလားလူကြားရတယ်မှာဟာဒီလူကဘလို့တော်တာစိတ်ကောင်းဘလို့ရှိတာဘာညာနဲ့ပြောနေလို့ရှိရင်ဟိုနားထောင်တဲ့လူတွေကနေမင်းမသိပါဘူးကွာဒါပေမဲ့ဆိုပြီးတော့လာသေးတာနောက်ကဲ့ရဲ့ဘူးလာတာလေမင်းမသိပါဘူးကလည်းပြောတယ်ဒါပေမဲ့လို့လည်းပြောတယ်သူကတော့အဲတော်တော့တော်ပါတယ်ဒါပေမဲ့ဟောအပြစ်ပြောတော့ပဲသူက ဟောင်းအဲပါဘောဟောင်းအဲပါလို့ဆိုလိုက်ရင်ဒါပြစ်ပြောပြီသာမှတ်ပြီတော့ချင်းမွန်ရမယ်စကားကိုပယ်ချလိုက်တဲ့သဘောဖြစ်သွားတယ်အဲ့ဒါနော်ဒါပေမဲ့လူကြောင့်မသိပါဘူးလို့ပါလို့ပြောလိုက်တယ်ဟုတ်ဟုတ်မဟုတ်ဟုတ်အဲ့လိုစကားထုတ်လိုက်တဲ့ဆိုကြရပွဲပြက်ပြက်သွားပြုတ်ပြက်သွားတယ်ဒါကြောင့်မြတ်စွာဘုရားတောင်းပါပဲ အချင်းဒီကောင်းကိုဆောင်းတယ်ဒီတုတ်တန်ကိုဟိုရှင်သာရိပုတ္တရာရဲ့ခုံကိုချီးမွမ်းညံ့လို့အချင်းဒီကိုဆောင်းတယ်ဝန်ဒီကတိယမဏီအောင်းနာမေဝကထင်းဒီအဲ့ဒီပုဂ္ဂိုလ်မျိုးတွေဟာချီးမွမ်းစကားပြောနေလို့ရှိရင်ကဲ့ရဲ့စကားထိုးလာတတ်တယ်တုတ်မို့ကပြက်ကရဲ့လုတ်တတ်တယ်ကပြက်ကရဲ့ဆိုကပြက်ရပြက်ဆို အဲ့ဒါမျိုးလုပ်တတ်တယ်တဲ့ဒါကြောင့်မို့မြတ်စွာဘုရားဟာရှင်သာရိပုတ္တရာရဲ့ခုံကိုအထူးချီးမွမ်းခြင်းလို့ထုတ်ဖို့ပြောခြင်းလို့ဒီတုတ်တန်ကိုဟောတာပါလို့သူရှင်းတာအဲ့ဒါပြောတယ်မြတ်စွာဘုရားဒီသူကတ္တဆေခုံတော်မှာ မှန်လဲမှန်နဲ့အကျိုးလဲရှိတယ်အများကြိုက်တဲ့စကားမျိုးမှန်နဲ့အကျိုးရှိတယ်အများကတော့မကြိုက်ဘူးဆိုတဲ့စကားမျိုးမြတ်စွာဘုရားပြောတယ်အဲ့ဒီပြောတဲ့စကားမျိုးတောင်မှပဲပြောတဲ့နဲ့အချိန်ရောက်မှသာပြောတာနော်ပြောတဲ့နဲ့အချိန်နေပေးမှပြောတာ ချင်းနေပေးပြီဆိုရင်တော့ပြောတယ်ချင်းကြလာပြီဆိုရင်ပြောတယ်အချိန်မကြမှပြောအခုလဲဒီတုတ်တန်ဟောဖို့မြတ်စွာဘုရားအချိန်ခါလေးကိုမျှော်လင့်ပြီးတော့နေတယ်ဒီအချိန်မှာအသင့်တော်ဆုံးပဲဆိုပြီးတော့ဒီနိဗ္ဗာန်တုတ်တန်ဟောတာအဓိကရှင်သာရိပုတ္တရာရဲ့ဂုံကိုချီးမွမ်းခြင်းလို့ရှင်သာရိပုတ္တရာယဟန္တာဖြစ်လာတာသူလိုကိုလိုယဟန္တာဖြစ်လာတာမဟုတ်ဘူး သူရဲ့ဝိပဿနာဘလောက်အသေးစိတ်တယ်ဆိုတာ
Tu wibadana shibu ma blau desai desa. Shimogalan wibadana ne madu. Tu ye desen ne ne shimogalan ye wibadana ne madu. Shindari wodra ye wibadana shibu wa lomye mare. Era u topo chen lu yasabya. No mo so yin tu lu gulu we. Tu le yana ko le yana. Biao me so lu shin sen. မရပညာကြီးချင်းစာလောကီပညာမှာလည်းဒီတိုင်းပါပဲသူလည်းဖွယ်ရူးရထားတယ်ဟိုတယောက်ကလည်းဖွယ်ရူးရထားတယ်ဖွယ်ရူးရထားရင်တူတူပဲလို့ဒီလိုထင်ကြသို့တော့တကယ်အကြီးချင်းချင်းကြတော့ကွယ်ပြားချမ်းသာကြတယ်အဲ့ဒီကွယ်ပြားချမ်းသာတာကိုထည့်မစင်သာဘူးသူမသိမစင်သာ အဲ့ဒါလူရည်ချင်းတဲ့ဆိုင်တော့နော်ရည်ချင်းဆိုကွယ်ပြားချမ်းသာမှုရှိတယ်ပွဲချင်းတော့တူတယ်အရည်ချင်းချင်းကြတော့ကွယ်ပြားချမ်းသာမှုရှိတယ်အခုရှင်သာရိပုတ္တရာရှင်မောကလန်လည်းယဟန္တာပဲရှင်သာရိပုတ္တရာလည်းယဟန္တာပဲဒါပဲလို့ဝိပဿနာရှုပွားပြီးယဟန္တာဖြစ်လာတဲ့ပုံမှန်တဏ္ဍာရင်ကြတော့ကွယ်ပြားချမ်းသာတယ် ဒါကိုကြံတဲ့ယန္တိအတိအကျမှသိမယ်အဲ့ဒါကိုဟောခြင်းလို့မြတ်စွာဘုရားကစကားဆလိုက်ကြတဲ့ဘုရားဆာဟောတော့ယဟန်တော်တွေကိုတရားဟောတော့မယ်ဆိုမြတ်စွာဘုရားကယဟန်တို့ဆိုတဲ့ဒီစကားကိုအရင်ခေါ်လိုက်တာဒါကတော့ဘာကြောင့်လို့ဆိုရင် မြတ်စွာဘုရားရောက်လာပြီဆိုရင်အလုံးကတိတ်ဆိတ်ပြီးဗာမြပြောမလဲနားထောင်နေကြတယ်တချို့ကနားထောင်နေတယ်တချို့ကလည်းထိုင်းနေရင်ကိုတရားကိုနှလုံးသွင်းနေတယ်တချို့ကလည်းဇံဝင်စားနေတယ်အဲ့တော့ကောက်ခံငင်ကစကားစမရှိဘဲနဲ့ထပြောလိုက်မယ်ဆိုရင်ယဟန်ကဘာပြောလိုက်တာပါလိမ့်ဆိုပြီးတော့လွတ်တော်နိုင်တယ်ပေါ့နော်အဲ့ဒါကြောင့်မို့တရားဟောတော့မယ်ဆိုရင်မြတ်စွာဘုရားယဟန်ကိုအရင်ခေါ်လိုက်တာ ဘေကောယဟန်တို့ဆိုတဲ့စကားကိုအရင်မိတ်လိုက်တာအဲ့ကျတော့ယဟန်ကြီးကအရှင်ဖျားဆိုတုံးပြန်ပြီးတော့အစင်သင်းဖြစ်တဲ့အခါမှာမြတ်စွာဘုရားဟောတယ်ဘာကြောင့်တရားမဟောတမ်းပြီးတော့မဟောပဲနဲ့ယဟန်တို့ခုခေတ်လေမိန်ကုန်းပြောတဲ့လူတွေကပြောပါတယ်ရဲဘော်တို့လို့ပြည်သူများခင်များတို့ဆိုတာအဲ့ဒါခေါ်လိုက်တာပဲနော် မြတ်စွာဘုရားလည်းယဟန်တို့ဆိုတာအဲ့ဒါတတိပေးလိုက်တဲ့သဘောပဲသူပြောတော့မယ်ဆိုတာတတိပေးလိုက်တာအဲ့မလို့အထက်ကဓာဒီမှာရှင်းပြတယ်ဘာကြောင့်မြတ်စွာဘုရားတရားမဟောခင်ယဟန်တွေကိုခေါ်လိုက်ရတယ်လဲဆိုတာတတိစနေနတ်ထံတတိပြောင်းဝင်လာဖို့အတွက်ခေါ်ပြရတယ်ငိုင်းချင်လဲငိုင်းနေတဲ့ကိုယ်တော်လည်းရှိမှာပေါ့နော်တခြားစိတ် တွေးနေတဲ့ကိုယ်တော်လည်းရှိမှာတရားနှလုံးသွင်းနေတဲ့ကိုယ်တော်လည်းရှိမှာအဲ့တော့ဘယ်သူပဲဖြစ်ဖြစ်အားလုံးဟာစပြီးရင်တံပြူလိုက်တဲ့အခါကျတော့အာယုံဆိုင်လာကြတယ်အဲ့ဒီကျတော့မှဖကဝါဣတရောစာမြတ်စွာဘုရားဒီတုတ်တန်ကိုဟောပါတယ်ဆိုပြီးတော့စလာတာဒါ ပန္တိတောဘိက္ခုယေသာရိပုတ္တရာကျန်တို့သာရိပုတ္တရာဟာတကယ်ပန္တိတပညာရှင်ကြီးပဲဒီစကားဆာပန္တိတဆိုပညာရှိပန္တိတဒီစကားလုံးကတော့ပမာတိနဲ့ရင်းနှီးပါတယ်မင်္ဂလာတုတ်ထဲမှာပါတယ်အာသေဝနာစာပါဠနာပန္တိတာနင်းစာသေဝနာဆိုဒီပန္တိတ အဲ့တော့တမန်ရေးခြင်းမဟုတ်ဘန္ဒိတဆိုဒီနေရာဒီစကလုံးလေးရဲ့အဓိပ္ပာယ်ကိုတခြားသိအောင်ပန္ဒိတကိုပန္ဒအိတလို့ပုတ်ခွဲပြီးပန္ဒဆိုတာပညာအရာခသိမ့်ပေါ်မှာစူးရောက်မှုထွန်းဖောက်သိနိုင်မှုအရာခသိမ့်ပေါ်မှာစူးရောက်ပေါက်ရောက်ပြီးတော့သိတယ်အသိပန္ဒလို့ခေါ်တယ် အဲ့ဒီပန္ဒဆိုတဲ့ပညာရှိတဲ့ပုဂ္ဂိုလ်မှုပဏိတပညာရှိပမာတော်ပဏိတပညာရှိလို့ပဲသုံးလိုက်တာနော်
Pandito bhikkhave taripautto. Thisakalongliya sa. Yano taripautra ha. Take pandita sipe. Ramyas of ya. Pinya si re su re chema. Tama pinya ne mo bene. Pinya go. Di. Chao miu kwe vido. Takare me si re de. Pandita. Take pandita bugu ve. ดูเปียวปี่ได้คํามาปัญญา Tu yatare yi chenia, the ifuemo, a chiri yat. Mahas or a chimare yat. Chimare, miemiate. Chimare is a tambu chire. Yi chimmi mare. Erade udire pienya du machide. Putu pienyo, bequi, tari budo. Sianu. Tari budraha. A မျိုးစုံကိုတည်တဲ့ပညာရှိတယ်ပုထုဆိုတာမျိုးဝန်းကိုစုံလျောင်းတည်တဲ့ပညာတချို့ကတမျိုးပဲတည်တာလေသူကမျိုးတွေကိုစုံလျောင်းတည်တယ်တို့ဆိုလို့ဟာတာပညောဘိက္ခွေတာရိပုတ္တောယံတို့တာရိပုတ္တရာဟာတကယ်ကို ရှင်နဲ့လန်းဆန်းတဲ့ပညာရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ရှင်နဲ့ပညာလန်းဆန်းတဲ့ပညာဆိုတာပညာဟာလန်းဆန်းနေတဲ့ပညာမျိုးနော်နှစ်သက်မြတ်လို့ပဲစိတ်အားတက်နေတဲ့ပညာမျိုးစွမ်းဆောင်မှုကိုအပြည့်ဝပေးတဲ့ပညာမျိုးလန်းဆန်းနေတဲ့ပညာမျိုးနှစ်သက်ကျေနပ်စရာကောင်းတဲ့ပညာမျိုးနဲ့ပြည့်စုံတယ် ဟာတာပညာတဲ့တော့ကြာဟာတာဆိုလို့အရင်းကြီးရတယ်လို့လည်းအောင်းမိပြီနဲ့ပါရီဟာတာဆိုအရေးကြီးရဟာတာဆိုတာရှင်လန်းတက်ကြွစေတယ်သူပညာချောက်ကကကြီးမဟုတ်ရှင်လန်းတက်ကြွတယ်တက်ကြွတယ်အက်တစ်ဖြစ်တယ်လို့ပြောတာပညာရဲ့စွမ်းဆောင်မှုကအက်တစ်ဖြစ်တယ်ထုံထုံထိုင်းထိုင်းပညာမဟုတ်အက်တစ်ဖြစ်တဲ့ပညာမျိုး ရှင်လန်းတက်ကြွနေတဲ့ပညာမျိုးတောင်းတစ်ခုကသဝနပညောပိခွေတာရိပုတ္တောယံတို့တာရိပုတ္တရာဟာလင်းမြန်သွက်လက်တဲ့ပညာရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်သဝနဆိုတာအဟုန်ရှိတဲ့အရှိန်ရှိတဲ့လင်းမြန်နဲ့သွက်လက်တယ်နော်ဒိဗေ အရှင်အဟုန်ရှိတဲ့ပညာလင်းမြန်တဲ့ပညာသွက်လက်တဲ့ပညာသဝနပညာနောက်တိခပညောဘိက္ခွေတာရိပုတ္တောယံတို့တာရိပုတ္တရာဟာထက်မြက်တဲ့ပညာရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ပညာမှာလည်းပဲဒါများလို့ပေါ့ခုတ်တော့ခုတ်တာပဲ သိမထက်တဲ့ဒါဆိုရင်အားဆိုင်ရခဏခဏခေါ်အောင်ထက်တဲ့ဒါကြတယ်တိကိနဲ့ခဏလေးတခါပဲအဲ့လိုပဲတိခထက်မြက်တယ်ဒီပညာထက်မြက်တဲ့ပညာရှိတဲ့ပုဂ္ဂိုလ်လို့နိဗ္ဗေရိကပညောဘိက္ခွေတာရိပုတ္တောယံတို့တာရိပုတ္တရာဟာထွင်းဖို့ဝေယောင်းနိုင်တဲ့ပညာရှိတဲ့ပုဂ္ဂိုလ်မျိုး တချို့ပညာကမထွန်းဖောက်နိုင်ဘူးအခက်ခဲတွေကြုံလို့ရှိရင်ပညာတုံးသွားတာရှေ့မသွားနိုင်တော့ဘူးဥပမာမေးစူးသွားတယ်ညနေစူးသွားဆိုရင်ကြောက်တုံးတဲ့တွေ့ရင်လိမ့်ခံမရတော့ရှေ့သွားလို့မရတော့အဲခက်ခဲနဲ့ကြုံလို့ရှိရင်ရှေ့မတက်နိုင်တော့ဘူးအရှင်သာရိပုတ္တရာရဲ့ပညာတော့အဲ့လိုမဟုတ်ဘူး
ဘာကြီးတွေ့တွေ့ဖောက်သွားနိုင်တဲ့ပညာထွင်ဖောက်သွားနိုင်တဲ့ပညာရှိတယ်ထွင်ဖောက်ဝေရောက်နိုင်တဲ့ပညာရှိတယ်အဲ့ဒီပညာမရှိရင်ခက်ခဲနဲ့တွေ့ရင်ခေါင်းကုတ်နေရတာပဲရှိရှေ့သွားလို့မရတော့ဘာမှကိုမသိတော့အဲ့တော့ရှင်သာရိပုတ္တရာကိုအခုလို့မြတ်စွာဘုရားကစကလုံးခုနှစ်မျိုးနဲ့ခုနှစ်ချက်နဲ့ ပဏိတောဘိက္ခုယေသာရိပုတ္တောမဟာပညောဘိက္ခုယေသာရိပုတ္တောပုထုပညောဘိက္ခုယေသာရိပုတ္တောဟာသပညောဘိက္ခုယေသာရိပုတ္တောသဝေနပညောဘိက္ခုယေသာရိပုတ္တောတိက္ခပညောဘိက္ခုယေသာရိပုတ္တောနိဗ္ဗေဒိကပညောဘိက္ခုယေသာရိပုတ္တောရှင်သာရိပုတ္တရာရဲ့ခုံကြီးအချင်းတွေကိုတန်ခါပရိသတ်လဲမှာ ခုန်တင်ပြီးတော့ချီးမွမ်းပြောကြတာဖြစ်တယ်အဒီတုတ်တန်ရဲ့ဏီကုံးမှာလည်းပဲခုန်တင်ပြောတာတွေရှိသေးတယ်ဒါအရေးကြီးတဲ့ပညာရတ်တွေကိုမြတ်စွာဘုရားရှင်းပြမှာပြောအဲ့တော့ဒီပညာရတ်တွေရဲ့အတိတ်နဲ့ကိုအကျမ်းအားဖြင့်အပေါ်ရန်အားဖြင့်ပြောပြီးသွားပြီတကယ်ပဏိတာပဲဆိုတာဒါဖြင့်ကောင်းပြီဒီ ပန္တိတလို့ဘာကြောင့်ခေါ်ရလဲဆိုတာရှင်သာရိပုတ္တရာရဲ့ချီးမွမ်းမှုကောင်းတဲ့ပညာရ8ခုနှစ်မျိုးဒါရင်ရှိတာတော့မဟုတ်ဘူးရှင်သာရိပုတ္တရာရဲ့ပညာတွေက66ရဲ့နဲ့8ပါးရှိတယ်ဒီပဋိသမ္ပိရမေပါဠိတော်မှာအဲ့ဒီပညာရတ်တွေကိုအကုန်လုံးထုတ်ဖော်ပြီးတော့ပြောထားတာရှိတယ်အဲ့တော့ဒီမှာတော့မြတ်စွာဘုရားဟောသလောက်လေးပဲဒီမှာပြော အဲ့တော့ရှင်သာရိပုတ္တရာကိုပညာနဲ့ပတ်သက်ပြီးဂုံပြုချီးကျူးတဲ့စကားခုနှစ်ပုတ်မြတ်စွာဘုရားနံပါတ်1ချီးမွမ်းတာပန္တိတရောပန္တိတဆိုတာဘယ်လိုပညာတွေနဲ့ပြည့်စုံမှာပန္တိတဆိုဖြစ်တယ်ခုကနေ့ခင်မှာဆိုရင်ဘုန်းကြီးတွေဦးခန္ဓာဝါစကပန္တိတမဟာခန္ဓာဝါစကပန္တိတအက္ခမဟာခန္ဓာဝါစကပန္တိတအက္ခမဟာပန္တိတဆိုပြီးတော့ ဒီပွဲတွေပေးနေနော်ပြည့်ရည်ရည်ချင်းကိုကြည့်ပြီးဒီပွဲတွေပေးရသော်ပြားတော့ရှေ့ကဘာမှမပါဘဲတဲ့ရှင်သာရိပုတ္တရာကိုပန္တိတနော်အဲ့ကမဟာပန္တိတဆိုဖုန်းကြီးတွေကိုပေးတာအင်္ဂလိပ်တွေလက်ထက်ကစပေးတယ်မြတ်မပြေကိုလိုနေဘွားကနေစပေးတယ်ပြည်နေလက်ထက်ကပေးတာတော့ရာဇာခုရု မင်းဆရာဆိုတဲ့အဓိပ္ပာယ်ပေးတာ။ဩရာဇာရီရာဇာဂုရုဆိုရာဇာဂုရုဆိုတဲ့ပွဲကိုပေးတာ။ခနေခေတ်တော့အဲ့ဒီပွဲအစားမဟာရထဂုရုဆိုပြီးတော့ပေးတယ်။အင်္ဂလိပ်လက်ထက်ကတော့ရာဇာဂုရုအစားပါပေးတော့ဆိုအဲ့ကမဟာပန္တိတဆိုပွဲပေးတယ်။အဲ့ကစာအမြတ်ဆုံးသော မဟာချီမတော့ပြည့်မြတ်တော့ပဏိတပညာရှိဆိုတဲ့အဓိပ္ပာယ်ပေါ့နော်ပညာရှိသူဆိုတဲ့အဓိပ္ပာယ်နဲ့ပွဲပေးတယ်အဲ့တော့ရှင်သာရိပုတ္တရာကိုမြတ်စွာဘုရားပဏိတောဘိက္ခုယေသာရိပုတ္တောဆိုသိတိသိပြီးတော့ထိရောက်တဲ့စကလုံးလေးတခုသုံးလိုက်အဲ့တော့ပဏိတလို့ခေါ်ဖို့ရအချက်၄ချက်ရှိတယ်ဘာလို့ဆိုလို့ရှင် ဓာတုကုသလတာတဘာဝဓာတရားတွေနဲ့ပတ်သက်ပြီးတော့ကြွန့်ကျင်လိမ္မာမှုအသေးစိတ်သိမှုဓာတရားတော်နဲ့ပတ်သက်တာတွေပြောတာเนาะဓာတုကုသလဓာတုဆိုတာအလုံး78ပါးဆိုတော့ကြာဦးနေကြမှာပဲเนาะ78ပါးဆိုတာထူးဆန်းမဟုတ်ဘူးတထိုင်နဲ့သိအောင်ပြောလိုက်မယ် 78ပါးဆိုတော့တနည်းသုံးနည်းရည်နည်းကြားနည်းမဆိုကိုယ်မှာရှိတာလေးနဲ့တွဲမှတ်လိုက်မျက်စိနာနာလျာကာယမနာဒါတော့လူတိုင်းမှတ်မိနေမယ်နော်မျက်စိရဲ့နားရဲ့နှာခေါင်းရဲ့လျာရဲ့ကာယရဲ့စိတ်ရဲ့ကိုယ်မှာရှိတဲ့6ခုအဲ့ဒီ6ခုမှာထင်းလာတဲ့အာယုံ6ပါးက
Asin, Atan, Anan, Ayada, Ati Dwi, Chandwi Da Ayo. Dwara Chapa Ayo Chapa Bangla Yen Sani Pshita. Eri Dwara Ne Ayo, Somi Ne Ka Pshipo La Re Seka Chambyo. Sakhu Ma Mi Biro Pshila Lo Shin Sakhu Wenye, Dada Ma Mi Pshin Dada Wenye, Naga Wenye Na Le Tevi Sakhu Wenye, Dada Wenye, Kada Wenye, Siwa Wenye, Kaya Wenye, Mano Wenye, Mano, Mano Tatu, Mano Wenye Na Tatu, so Eri Mara, Napaen Kwe Laite. Mano Ne, Mano Wenye Na Lo, Naku Kwe Laite. ချောင်းတုံးနေ76ပါเนาะချင်းချင်းမှတ်ချင်တယ်တော်ရချောင်းပါအာယုံချောင်းပါပေါ်လာတဲ့စိတ်ချောင်းမျိုးအဲ့ဒါကိုတတ်တဲ့76ပါလို့ခေါ်တာဒါရီကလူတွေနဲ့နီးပြီးတော့လူတိုင်းကသိလာလို့ဆိုမသိဘူးတရားမှန်တော့မသိဘူးကိုယ်မှာဒါတွေရှိနေတယ်ဆိုတော့သဘာဝတရားတွေပေါ်မှာ လူတွေကတခြားတွေကြတော့သိကြပါတယ်တခြားပညာတွေကြတော့သိလိုက်ကြတာကိုယ်ခန္ဓာကိုယ်ကနေထားတွေကိုမသိကြဘူးကိုဆရာတော်ကြီးပြောတဲ့သာသတိရဆရာတော်ကြီးကဘုရင်လက်ထက်ကရှေကနမ်းမှာဆရာတော်ကြီးကသူရစီလဲနေဘုရင်ရဲ့အမတ်ကြီးတယောက်ကလာပြီးတော့ ဆရာတော်ဘုရားဆရာတော်ဘုရားဒီရေကန်ကအဲ့နဲ့ဘယ်လောက်ရှိပါသလဲရှေးကတော့ပေမေးမှမဟုတ်ပါဘူးဘယ်နဲ့တောင်းရှိသလဲမေးတာတောင်းနေပြောမှာပေါ့ဘယ်နဲ့တောင်းရှိတော့ဆရာတော်ကြီးကဟဲ့ငါပါသိမလဲပဲသိမလဲလို့ပြောလိုက်တယ်ဘယ်နဲ့တောင်းရှိတယ်ငါပဲသိမလဲဆိုအရှင်ဘုရားနီးလို့သိများသိမလားဆိုအဲနီးတိုင်းသိရမယ်ဆိုနေနှကမ်းမွေးဘယ်နဲ့ပင်ရှိတော့ပြန်မေးလိုက်တယ်ဆရာတော်ကြီး အဲ့ဒီအမတ်ကြီးကနှကမ်းမွေးနဲ့ကိုနေတိုင်းသိရမယ်ဆိုရင်မင်းနှကမ်းမွေးဘယ်နှပင်ရှိတော့အတိရဆိုတာတကယ်ကိုသတိပြုမှသိတာလေနေတိုင်းသိရမယ်ဆိုသူနှကမ်းမွေသူနဲ့အနီးဆုံးပဲလေရှေးကန်ဘယ်နှတောင်ရှိတာမသိတောင်နှကမ်းမွေတော့ဘယ်နှပင်ရှိတော့သိရလားဆိုတော့မသိဘူးအဲ့ဒီလိုပေါ့ဒီသဘာဝတရားတွေဟာကိုယ်တဏ္ဍာမှာဖြစ်နေပေမဲ့လို့လူတွေက အပြင်းအကြောင်းအရာတွေသာသိပြီကိုယ်တိုင်မှာဘာတွေဖြစ်တယ်ဆိုတာသိမှမသိဘူးမသိဘူးနေတိုင်းမသိဘူးဆိုတာမှန်တယ်အဲ့တော့ဓာတ်နဲ့ပတ်သက်ပြီးတော့ကျွမ်းကျွမ်းချင်ချင်သိတာကုသလဆိုတာစကီးနက်စ်အင်္ဂလိပ်လို့ပြန်လို့ရှိတယ်လိမ္မာကျွမ်းကျင်မှုစကီးနက်စ်အာရဏကုသလအာရဏစန္ဒဘာနဲ့လိမ္မာကျွမ်းကျင်တဲ့အသိဉာဏ်ရှိမှု အဲ့ဒါအရဏစန္ဒဘာဆိုတာခုနဝိညာဉ်6ပါးဖယ်လိုက်လို့ရှိရင်စန္ဒဘာဖြစ်သွားတယ်နော်အရဏ6ပါးလည်းပဲလွယ်လေးပဲမှတ်ရမယ်မျက်စိနာနာလေးအားကာယမနအစင်းသဏ္ဍာန်ယသာအထိအတွေ့ကျန်တွေ့အာယုဓမ္မအစန္ဒဘာအဲ့ဒါနဲ့ပတ်သက်ပြီးတော့လည်းပဲအသေးစိတ်ပြည့်ပြည့်ဝဝသိတယ်တဲ့နောက်တစ်ခုကဘာလို့ဆိုလို့ရှိရင် ပရိစ္ဆေသမုပ္ပါဒကုသလတာအကျိုးတရားတွေကိုဖြစ်ပွားစေတတ်တဲ့အကြောင်းတရားတွေနဲ့ပတ်သက်ပြီးသိတယ်။ဩပရိစ္ဆေသမုပ္ပါဒဆိုတာစကလုံးစနစ်မျိုးနဲ့ရှင်းပြထားတဲ့တရား။အဝိဇ္ဇသင်္ခါရဝိညာဉ်နာယောသလရဏဖတ်တာဝေဒနာတဏှာဥပါဒံဘဝစာတိစရမရဏဆို။အဲ့ဒီပရိစ္ဆေသမုပ္ပါဒနဲ့ ချင်းချင်းဆက်သွယ်ပြီးတော့ဖြစ်နေပုံနဲ့ပတ်သက်ပြီးတော့ကျွမ်းကျင်နေမှာဒါနောက်တစ်ခုကဌာနဌာနကုသလတာဌာနဆိုတာစစ်မှန်တဲ့အကြောင်းအဌာနဆိုတာအကြောင်းမဟုတ်တာဒါကဒါရဲ့အကြောင်းဒါကအကြောင်းမဟုတ်ဘူးအကြောင်းဟုတ်တယ်မဟုတ်ဘူးဆိုတာကိုခွဲခြားသိတဲ့နေရာမှာကျွမ်းကျင်နေပညာအဲ့ဒီလေးဌာန အဲ့ဒီလေးဌာနမှာကျွမ်းကျင်တဲ့ပညာရှိလို့ရှင်ပဏိတလို့ခေါ်ပါတယ်။နော်။ဓာတ်နဲ့လိမ္မာကျွမ်းကျင်မှု၊အာရဏနဲ့လိမ္မာကျွမ်းကျင်မှု
ပရိသတ်သမုပ္ပန်၌လိမ္မာကျွမ်းခြင်းမှုအကြောင်းဟုတ်သည်မဟုတ်သည်ဌာနဌာန၌လိမ္မာကျွမ်းခြင်းမှုအဲ့ဒီ၄ချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ပဏိတလို့ခေါ်ပါတယ်တဲ့မြတ်စွာဘုရားကရှင်သာရိပုတ္တရာရဲ့ဉာဏ်ဉာဏ်စွမ်းကိုရှင်းပြတာနော်ပြီးတဲ့အခါမှာ မဟာပညောပိခွေတာရိပုတ္တောဘာဖြစ်လို့မဟာပညာလို့ချီးမွမ်းတယ်လဲဒီကိကုအစင့်မြင့်တဲ့ကြီးကျယ်မြင့်မြတ်တဲ့အရာတွေကိုရအောင်ယူနိုင်တဲ့ပညာရှိလို့မဟာပညာလို့ခေါ်တာထိတ်တန်းဆိုတာလေမြင့်မြတ်တဲ့ထိတ်တန်းသီလဆိုလဲမြင့်မြတ်တဲ့သီလ သမารိဆိုတာလေအမြင့်ဆုံးသမာရိပညာဆိုလေအမြင့်ဆုံးပညာရှင်သာရိပုတ္တရာရထားတဲ့အရေးချင်းတွေဟာအလုံးအမြင့်ဆုံးနေကြီးပဲနောက်ဆုံးမှာစိတ်မှန်နဲ့ပရမတ္ထတရားတွေမှာအမြင့်ဆုံးကနိဗ္ဗာန်ပဲနိဗ္ဗာန်ဆိုတဲ့ပရမတ္ထတရားထီအောင်ရှားယူပိုင်ဆိုင်ထားနိုင်တဲ့ပညာရှိလို့မဟာပညောမဟာဆိုတာမြင့်မြတ်တယ် မြင့်မြတ်တဲ့ထိတ်ထန်းကြတယ်ဆိုတော့အရာတွေကိုရအောင်ယူနိုင်တဲ့အသိပညာလို့ဆိုလို့ရှင်သာရိပုတ္တရာရထားတဲ့အရေးချင်းတွေကသူများအရေးချင်းတွေနဲ့မတူဘူးထိတ်တန်းနေကြီးပဲအဲ့ဒါကြောင့်မို့လို့မဟာပညောလို့မြတ်စွာဘုရားချီးမွမ်းနောက်တစ်ခုကပုထုပညောဘိက္ခွေသာရိပုတ္တော အရိဘုဒ္ဓဟာအမျိုးမျိုးသောတရားတွေနဲ့ပတ်သက်ပြီးတော့အသိဉာဏ်ဖြစ်တယ်ဉာဏ်ဖြစ်တာတမျိုးတည်းမှဖြစ်တာမဟုတ်အမျိုးစုံနဲ့အောင်ဉာဏ်ဖြစ်တယ်ဆိုလိုတာကတမဋိဋ္ဌိရှင်းပြတော့ကတောင်မှာပဲတမဋိဋ္ဌိတမျိုးတည်းရှင်းပြတာမဟုတ်16မျိုးတောင်ရှင်းပြတမဋိဋ္ဌိဖြစ်ပုံကို16မျိုးရှင်းပြ ဒီလည်းပူရှင်းနိုင်ဥမာပဲရှင်သာရိပုတ္တရာအဲ့လိုဉာဏ်ဉာဏ်သွေးကအများကြီးရှင်းပြနိုင်တဲ့ပုဂ္ဂိုလ်တယောက်ပုဂ္ဂိုလ်တူပဲဒါဟုတ်ပုထုနာနာခန္ဓာတုညာဏပိုးတ္တိတိပုထုပညာအမျိုးမျိုးသောသိစရာအချက်တွေနဲ့ပတ်သက်ပြီးတော့အသိဉာဏ်သွားတဲ့ပုဂ္ဂိုလ်ပုထုပညာတနည်းအားဖြင့်ပြောမယ်ဆိုကျယ်ပြန့်တဲ့ပညာရှိတဲ့ပုဂ္ဂိုလ် ပုထုကြီးမားတဲ့ကျေပြန့်တဲ့အရာရာကိုသိနိုင်တဲ့ပညာတို့ဆိုလို့တယ်ဒါလည်းတရားဓမ္မနဲ့ပတ်သက်တာတွေနဲ့ရှင်ညွှန်ပြီးတော့ပြောတာနောက်ဟာသပညောဘိက္ခွေသာရိပုတ္တောဟာသပညာရှင်သာရိပုတ္တရာပညာဟာအမြဲတမ်းရှင်းတာရှင်းနေတဲ့ပညာလန်းနေတဲ့ပညာ ရှင်နဲ့လမ်းနေအတက်တယ်ခုကလူတွေကတော့ဘာလမ်းတယ်လဲတော့မသိဘူးเนาะဟိုကလမ်းနေဒါလမ်းနေလို့တော့ပြောကြတာပဲရှင်သာရိပုတ္တရာပညာကတော့လမ်းနေတာပဲဆိုတော့เนาะချိန်သက်စရာကောင်းလောက်လမ်းနေတယ် အဲ့တော့ဟာသပညောလို့ဆိုရနေရမှာဝေဒပညောနိသက်စရာကောင်းတယ်တုတ်တိပညောကျေနပ်စရာကောင်းတယ်ပါမောဇပညောပါမောဇဘဟုလောဝါမျက်မှုတွေရတယ်ကုသိုလ်ကောင်းမှုလုံးတဲ့အခါမှာရှင်သာရိပုတ္တရာရဲ့အသိဉာဏ်တည်တဲ့အခါမှာလမ်းဆန်းတက်ကြွစွာတိလဖြည့်ပြီးဆိုရင်လမ်းဆန်းတက်ကြွတယ်အသိဉာဏ်နဲ့ဖြည့်တယ် တမာတိတရားအထုတ်ပြီးဆိုရင်လမ်းဆန်းတက်ကြွတယ်ပိဋိနဲ့လုပ်တယ်ပြင့်တိပြင်းရောမပါဘူးစိတ်မပါတာမပါဘူးเนาะလမ်းဆန်းတက်ကြွနေတယ်အတိပညာဖြစ်ရင်လည်းအဲ့လိုပဲလမ်းဆန်းတက်ကြွနေတယ်ပါမောဇဘုလိုနိဗ္ဗာန်ကိုအာရုံပြုတဲ့အခါမှာလဲပါမောဇဘုလိုပရမတ္ထနိဗ္ဗာန်သစ္စိကရောတိတယ်နိဗ္ဗာန်ကိုမျက်မှောက်ပြုတဲ့ အသိဉာဏ်လည်းလမ်းဆန်းတက်ကြွနေတယ်လို့ဆိုလို့တယ်နော်အဲ့ဒါကြောင့်ရှင်သာရိပုတ္တရာရဲ့ပညာသည်ဟာသပညာ
lansan de jwa ni de pinya shi de now de khu ga ra sawena pinyo bhi khu itari buddho shin tari buddha ha hlin myan ne pinya shi de hlin myan ne twat let de che cha de so de pinya shi de เล่นๆเมียนๆผิดเลยสออนี่ๆกุยๆผิดท่านเนี่ยสั่นจิ๋มไปปอนเนาะบาไปพี่ๆประสาไม่หาไล่เนี่ยติบีนี่พี่เนาะเมียนเนี่ยสออะไรเปล่าต้มเป็ดหมูอลุเมียนเนี่ยตีเสียရှင်ဖြတ်ခက်เนี่ยติบีသားဖြစ်နေပြီလူတွေကတော့ပြောကြပါတယ်မင်းประสาหาไล่တာเนี่ยငါဥမအတိုင်းသားမြင်နေစอဒါဒီမြန်မျိုးပြောတာဖြစ်เลยပဲသူတို့เนาะ เมนประสาหาไล่ตาเนี่ยอุมะอไตนะงาเมียนอ่ะเลยสิโปรเมียนเนี่ยတော့မသိဘူးသူပါပြောခြင်းเนี่ยဆိုတာသိတယ်ပေါ့လေเนาะအဲ့လိုပညာမျိုးကိုဒါဆိုရနာပညာလို့ခေါ်တယ်ခေါင်းကုတ်ပြီးမှသိရတယ်ပညာမျိုးမဟုတ်ဘူးဘာပြောလိုက်ပြောလိုက်ဖြတ်ခနဲ့ဆိုသိသွားပြီကုံဆောင်သိသွားပြီအဲ့ဒီပညာမျိုးကိုဆိုရနာပညာ ဥပမာမယ်ဝိပဿနာရှုလိုက်တယ်ဆိုရင်မမြဲတဲ့တရားဆိုလို့ရှိရင်မမြဲတဲ့တရားကုန်ခန်းပျက်စီးနေလို့မမြဲဘူးကုန်ခန်းပျက်စီးဘူးဆိုတော့ဘေးရန်အန္တရာယ်ကြီးနဲ့ဆုံးနေလို့ဒုက္ခအတ္တဆိုတဲ့အနိတ္တာကိမဲ့နေလို့အနတ္တဒီသဘောတရားကိုအာယုစိမ့်လိုက်တာနဲ့ဖြတ်ခနဲ့ဆိုကုန်လုံးရှင်းရှင်းလင်းလင်းကြီးကိုသိသွား ချက်ချင်းသိတယ်လို့ဆိုလို့เนาะလှင်လှင်မြန်မြန်သိတယ်ချက်ချင်းသိတယ်ဆိုတာပညာအရှင်အဟုန်ရှိတဲ့ပညာဘယ်နေရာဖြင့်ဟုတ်မဟုတ်ကလားအနိစ္စဆိုတာဟုတ်ရဲ့လားဒုက္ခဆိုတာဟုတ်ရဲ့လားအနတ္တဆိုတာဟုတ်ရဲ့လားလို့တုံ့နှေးမနေဘူးဖြတ်ခနဲ့အကုန်လုံးသိလိုက်တယ်ရှင်းရှင်းလင်းလင်းကြီးကိုသိလိုက်တယ်เนาะဆိုတာပညာ နောက်တစ်ခုကတော့တိက္ခပညာတိက္ခဆိုတာထက်တယ်ဆိုတာဓာမြာထက်တယ်ဆိုလို့ရှိရင်သူကခုတ်တဲ့နေရာတိကနေပြတ်သွားတယ်အဲ့ဒါမျိုးလို့ပညာဟာလည်းပဲခိတ်ပန်ကိလေသာစိတ်နဲ့တိတိသိလိုက်တာနဲ့တပြိုင်နက်ကိလေသာဖြတ်ခနဲ့ဖယ်လိုက်တယ်အကုန်ကိလေသာတွေကိုဖြတ်ပလိုက်တယ်တိကနေနေအောင်ဖြတ်နိုင်တယ်တိက္ခပညာ အသွားထက်တဲ့ဓာတ်လက်နဲ့လိုပဲတိနေနေအောင်ဖယ်တဲ့နေရာမှာလည်းပဲတန်လန်းတန်လန်းဖြစ်မနေဘူးမထည့်ရင်တန်လန်းတန်လန်းဖြစ်နေသေးတာဟုတ်တော်တော်တိနေနေအောင်ကိုဖြတ်နိုင်တယ်အဲ့ဒါတိက္ခပညာနိဗ္ဗေဒိကပညာဘိက္ခွေပါရိပုတ္တောနိဗ္ဗေဒိကဝေဒါဆိုတာဖောက်ထွင်းတာဒီနေရာမှာဓာတ်ကို ချိုက်နေ နိဝေဒိကဝေဒါဆိုတာဖောက်ထွင်းတာဒီနေရာမှာဓာတ်ကိုချိုက်နေရူပဗေဒါတို့ဘာတို့အဲ့ဒီဗေဒါတွေကသိတယ်ဆိုပညာအဲ့ဒါကျတော့ဘာတို့ချိုက်နေရေးတာဗေဒဗေဒင်္ဂဟာမျိုးဗေဒါဆိုတာအတိညာဉ်ကိုပြောတာဘုမသကထွင်ထားတဲ့လူတွေဖြစ်စစ်တုကမစီတို့ဆိုအင်္ဂလိပ်စကားတွေကိုပါဠိလိုလှလပပထွင်ထားတာတော်တော်ချီးကျူးစရာကောင်းတယ်နော်ရူပဗေဒတဲ့ဓာတုဗေဒဘူမိဗေဒနဲ့ အတော့ကောင်းတဲ့စကလုံးလေးတွေပမာပြည့်အတော့တဲ့ဆရာကြီးတွေတော်တော်တော်အဲဘာကုန်းနဲ့သွားရေးရင်တော့ကွဲပြားတယ်ဆိုတဲ့အတိပဲရောက်တယ်ဘာတစ်ချိုင်နဲ့ရေးတာဝေဒါဆိုတဲ့စကလုံးလေးဗေဒဖေးထင်းရေးတယ်လို့ဓာတ်တွေးနဲ့ရေးရစုပါဗေဒဓာတုဗေဒပမာရီတော်တယ်လို့ပြောတယ်ကိုယ်စကလုံးလေးတွေကိုနှမျောစရာလေးတွေနော် United Nation ကို ကုလ သမဂ္ဂ လို့ ပြန်တယ် ဘလော့ ကောင် ကုလ သမဂ္ဂ လူမျိုးတို့ရဲ့ ညီ ညွတ် မှု ဆိုတဲ့ အဓိပ္ပာယ် United Nation ကို ပြန် လိုက်တာ ကုလ သမဂ္ဂ လို့ ပြန် လိုက်တာ အဲ့ဒါ ဗမာ ပြည်က ပြန် ထားတဲ့ စကား သူ များ တွေက United Nation လို့ သာ ခေါ်တာ ကုလ သမဂ္ဂ လို့ မ သိဘူး နော် ကုလ သမဂ္ဂ လို့ ပြောတာ အိန္ဒိယ ပြန်တာ မဟုတ်ဘူး ဗမာ ပြည်က ပြန်
Paligo, Lala Baba, a don't chat, Dore. Pina Shinidi. Mamma, do you really? Dore, look, yaw. Blondo, Blond Colo Gono. Visit to Gamasido, Botanido, Biology Rose. Quara Shayadi. Roca Vida, they call. Boobie Vida. ตุ่นําเมนี่ตุ่นน่ะดอล่ะเอ้อปัญญาเยติเบติเบพี่ล่ะนิเวริกปัญญาซะผ่องท้วนเนี่ยปัญญาท้วนผ่องไปแล้วตีเนี่ยปัญญาอ๋อนิเวริกปัญญาอ๋อดีนิพพานကိုမြင်မှုဆိုတာရှေ့မှာအကာတွေရှိတယ်ကာစီနေတာတွေရှိတယ်အဲ့ဒါတွေကိုဖောက်နိုင်မှာ ဖောက်ပြီးတော့ဟိုဘက်ကိုသွားအောင်ကြောက်တုံကြီးကားနေတော့ကြောက်တုံကိုထွင်းမှဟိုဘက်ရောက်မယ်ဆိုတာလို့ပေါ့ဖိုးကြီးတို့တွေနေဘမမြင်အောင်အမတန်ကြီးမားတဲ့ကြောက်တိုင်ကြောက်တုံကြီးကသုံးမဟုတ်ကြောက်တုံကြီးရဲ့ကားစီးထားတယ်အဲကြောက်တုံကြီးကိုဖောက်ပြီးတော့ဟိုဘက်ရောက်မှတွေ့မယ်ဆိုရင်ဒါဖောက်အောင်နော်ဖောက်အောင်အဲ့ဒါလို့မဖောက်နိုင်ရင်ဟိုဘက်ရောက်နိုင် ပဏိဝိရိကပညာဆိုတာအဲ့ဒီအဟံတာတခုဖောက်လိုက်တာဖောက်ထွင်းပလိုက်တာလူတွေရဲ့စိတ်ထဲမှာဘာတွေကအဟံတာဖြစ်နေတော့ဆိုလောဘကရာဂကအဟံတာဖြစ်တယ်ဒေါသကအဟံတာဖြစ်တယ်မောဟကအဟံတာဖြစ်တယ်လောဘကလည်းအဆိုင်ခဲကြီးလိုဖြစ်နေတယ်ဒေါသကလည်းအဆိုင်ခဲကြီးဖြစ်နေတယ်မောဟကလည်းအဆိုင်ခဲကြီးဖြစ်နေတယ်အဲ့ဒါကိုဖောက်နိုင်အောင် ဟုတ်တယ်ဘာနဲ့ဖောက်ပညာနဲ့ပဲဖောက်လို့ရတယ်တခြားနေ့နဲ့ဖောက်လို့မရအဲ့ဒါဖောက်နိုင်တယ်ပညာဆိုတာနော်ဥမာမဲ့ဖဲ့ရွက်ကလေးတခုကိုတော့ဆူးလေးနဲ့ထိုးလိုက်လဲပေါက်သွားတာပဲသူကလည်းသူတော့ပေါက်နိုင်တယ်သို့တော့ကြောက်တုံးကြီးကျဆူးနဲ့ထိုးလို့မရဘူးလေဒါမှဆူးနဲ့တောင်မရတော့အဲ့ဒါလိုပဲလောဘဆိုတဲ့အဆိုင်ခဲဒေါသဆိုတဲ့အဆိုင်ခဲမောဟဆိုတဲ့အဆိုင်ခဲ နိဗ္ဗာန်ကိုမြင်နိုင်မှုရအတွက်အဲ့ဒီအဆိုင်ခဲကြီးတွေကိုဖောက်ထွင်းနိုင်ရမယ်အဲ့ဒီပညာမျိုးကိုဖောက်ထွင်းတဲ့ပညာလို့ပြောတာနိဗ္ဗာန်ကပညာတန်တရာမှာဘယ်တော့မှမဖောက်ခဲနိုင်လို့တန်တရာလဲနေကြတာလေဖောက်နိုင်ပြီဆိုရင်ဒါမလဲတော့တော့မဖောက်နိုင်တော့ဒုတဲ့ကြီးမာပြီးတော့အဲ့ဒီမာတွေမဲ့ဘဝပေါင်းများစွာအဆုံးသတ်ပြီးလဲနေကြတယ်လို့ အဲ့ဒါကိုဖောက်ထွင်းနိုင်တဲ့ပညာကိုနိဗ္ဗာန်ကပညာလို့ခေါ်တယ်။နော်နိဗ္ဗာန်ဓိကနိဗ္ဗာန်ဓိကပရိစ္ဆေနှလုံးဓာတ်အောက်ချိုက်လုံးကြီးတင်တဲ့နိဗ္ဗာန်ဓိကဖောက်ထွင်းတဲ့ပညာ။ဒါကြောင့်ဖောက်ထွင်းတဲ့ပညာဆိုဟိုအိမ်ဖောက်တာတွေပါလေအောင်းမေ့မနေနဲ့အောင်တော့ချာ။နော်အခက်ခဲကိုထွင်းဖောက်သိမြင်နိုင်တဲ့ပညာမျိုးဆိုလို့ရတယ်နော်။အဲ့ပညာမျိုးဆိုတာအားတဲ့ တင်္ခါရတရားတွေအမှန်သိဖို့အတွက်အတားအဆီးဖြစ်နေတဲ့ဟာတွေကကိလေသာဆိုတဲ့အဆိုင်ခဲတွေအတားအဆီးဖြစ်နေတယ်အဲ့ကိလေသာဆိုင်ခဲတွေကိုဖောက်ခွဲဖောက်ထွင်းဖြည့်ဆည်းပြီးတော့မှတရားတို့တရားမြတ်နိဗ္ဗာန်ဆိုတဲ့ဉာဏ်အလင်းကိုရနိုင်တာဖြစ်တယ်ဒါကြောင့်မို့အဲ့ဒါကိုဖောက်ထွင်းနိုင်လို့ကိလေသာကိုဖောက်ထွင်းနိုင်တယ်ဒါကြောင့်နိဗ္ဗာန်ကပညာလို့ရှင်သာရိပုတ္တရာကိုအဲ့ဒီပညာ
တို့ချီးမွမ်းပြောကြခဲ့တာအရှင်သာရိပုတ္တရာကိုအဓိကထားပြီးတော့ချီးမွမ်းတာပဲဖြစ်တယ်နောက်ပြီးတော့မြတ်စွာဘုရားဒုတိယပါဆက်ပြောတော့ဆိုအဲ့ဒီချီးမွမ်းစကားဆိုပြီးတဲ့နောက်မှာသာရိပုတ္တောဘိက္ခဝေအနုပဒသာရိပုတ္တောဘိက္ခဝေအတ္တမာတံအနုပဒဓမ္မဝိပဿနာဝိပတ္တိယံတို့သာရိပုတ္တရာဟာအတ္တမာတာဆိုတာမာတာဆိုတာလအတ္တဆိုတာတဝက်လတဝက်ဆိုတာနှစ်ပတ်ဆက်တည်းရဲ့ကိုပြောတယ်နော်အတ္တမာတာလထက်ဝက်ဟာနှစ်ပတ်
Anubhara vipadana, dhamma vipadana. Sendayantayaramarugu. Shumyin tongta naine vipadana go vipadati. Shumyin tongta de. Erotari bodhraha. Vipadana shure kama. Anubhara vipadana. Atezi takuzi takuzi. Jomadwavene takuzi takuzi. Along with the people that are shooted. Era Dudia Chimon Biregama, Taribo Draha Napas, thing I will be, Napat. Russian Taribo Dra, Benny thing I want the lelu. Yes, when it be on my solution. Yes, of Yaga, Piadula, Rema. Poragay Abago Pianyaute, Uruila Dobago Pianyaute. Shall be wrong. เสียเตะตะท่องจุติยายอหอบิรอราชาจุမျိုးยောက်တယ်ဖះဖះဖြစ်ပြီးကစားတော့ဖះဖြစ်ပြီးပရမသောราชาจุမျိုးยောက်လာတယ်အဲ့ဒီမှာပိစဝဂီတွေကငယ်ဆုံးဖြစ်တဲ့ရှင်အသတိမနေ့ပိုင်းဆုံးခံတယ်ရှင်သာရိပုတ္တရာက တရားကိုသိကျင်လို့ဆရာရှာနေတဲ့အချိန်မှာအဲ့ဒီရှင်အသက်စီဆုံးကကြွားတာသွားရလာတာနေတာထိုင်တာကိုကြည့်လိုက်တာလေဒီကိုယ်တော်တော်တည်ငြိမ်နေကိုယ်တော်ပဲရှင်ထဲမှာတော့အတိညာရှိမှာပဲဆိုပြည့်ချိန်ပြတ်မခံပဲလိုက်တယ်နောက်လုံလောက်လောက်အောင်ဆုံးရပြီးတဲ့အခါမှာရှင်တော်ကတော့ကြောင်းတရားမသေးဘူး မျိုးထဲမှာကုသိုလ်ရှင်တွေဆောက်ထားတဲ့ဇယတ်လေးတွေပါနေရှိတယ်အဲဇယတ်ပေါ်တက်ပြီးတော့ရှင်အသက်ကြီးကသူ့ရထားတဲ့ဆွမ်းလေးတွေဖုံးပေးတယ်ရေတွေကတော့လည်းဆင်းနေရှိတော့အဲ့ဒီမှာရှင်သာရိပုတ္တရာကအဲ့ဒီကဥပဋိဒ္ဒပြပိုက်ဆိုပြပိုက်ကြီးပဲရှိသေးတယ်ဘာသာကြားအဝတ်နဲ့ရှင်အသက်ကြီးနောက်ကနေနောက်ခံလိုက်တော့ပြီအဲ့ဒီပေါ်ဆွမ်းတက်ဖုံးပေးတော့သူကတက်ပြီးတော့ဝေကြီးဝင်
သတိဆွန့်ဖုံးပေးပြီးတဲ့အခါကျတော့သူမေးတယ်ကိုရောဆရာဘယ်သူလဲဘယ်သူကိုရည်စူးပြီးတော့အခုလို့ဒီဘာသာတဲ့ဝင်ရောက်လာတယ်လေကိုရောဆရာဘာတွေဟောလဲပြောပြသမှာမဟုတ်သိချင်တာသူမေးတဲ့အခါမှာရှင်သတိကဘာပြောတော့ဆိုငါခုမှသာသနာပေါင်းဘုန်းကြီးဖြစ်တယ်မကြသေးဘူးရင်တော့သူရသေးပဲလေဒေါ်စကြတရားဟောပြီးရင်တော့အမားတော့ဟိုရင်းလောက်တော့ရှိပါပြီဣတိပတနာမှာတဝါဆိုတယ်ဆိုတော့ဘွားနဲ့ပြောမယ်ဆိုလို့ရှိရင်အဲ၄-၅လလောက်တော့ရှိသွားပြီပေါ့နော်၄-၆လရဟန္တာဖြစ်ပြီ၄-၆လတော့ဘွားဆိုလာပြည်နေမှာဘွားဆိုလာပြည်ရောနေ၅ရက်နေမှာသူရဟန္တာဖြစ်တော့ခုဖေကပြာဆိုကျမရောက်တော့အလင်းကလလောက်ရှိပြီဒီရောက်လာတဲ့အချိန်မှာအဲ့တော့တွေးတဲ့အချိန်ကဘယ်အချိန်ဖြစ်နိုင်လို့ဆိုတဘိုရဲလာဇန်တရက်လောက်ဖြစ်နိုင်တဘိုရဲလာဇန်သို့မဟုတ်ပြာသူလာခွေလောက်အဲ့မှာရှင်အတ္တကြီးကသစ္စာလေးပါးတရားကိုအကျဉ်းလေးဟောလိုက်တာရှိရမဟိတုပဘောဝတေတံဟေတုံတထာကတော့အာဟာတေသင်္ဆာယောနိတော့ဩအေဝံဝါဒီမဟာသမနောဆိုအခါတလေးကဗမာပြည်မှာ400စု500စုလောက်ကြည့်ရဗမာပြည်ရောက်ပြန်ပြီးအခါနဲ့ဘယ်မှာတွေ့တော့ဆိုရင်သရေခိတ္တရာမှာခင်ဗကုန်းတို့မောဇာတို့မှာတူးတဲ့အခါမှာရွှေပေးလွာအနေနဲ့တွေ့တယ်ပြန်ပြီးအခါနဲ့အိန္ဒိယတောင်ပိုင်းမှာရေးတဲ့ပြန်ပြီးအခါတိုင်းပညာရှင်တွေကဖောက်တဲ့ဖတ်ပြီးတော့ဘာသာပြန်လိုက်တဲ့အခါအဲ့ဒီကာထာဖြစ်နေရှေရမဟေတုပ္ပဝါဒိတဟေတုတ္တကတော်အဲ့ဒီကာထာပမပြေရောက်နေတဲ့ကာထာအဲ့ဒါကိုပြောလိုက်တာနဲ့ပဲသူကညံထက်တဲ့ပုဂ္ဂိုလ်ဆို
ตบบ่ว่าเฉเฉเจ้าเนี่ยจูเย็นเนี่ยมาป่นตัวเอ้อตรอบบ่ผิดตัวเอ้ตะคาเนี่ยเมษวพญาสิชิมอกกลันโกขอชิมอกกลันโกเลยตัวอตุจุบเปาะปะพี่รอตรุณบ้าตะโนหาตรอบบ่ผิดตัวพญาสิหยอดตัวจ้ะเบเนี่ยหยอดตาร้องซื่อเอ้ตะโบเรละซันเตียเนี่ยหยอดตาโทเรละซันเตียเนี่ยมาพญาสิหยอดเลยหยอดตาเนี่ยเมษวพญาเตียฮ้อพี่รอตรุตาตระบ่วนไล่จ้ะ ပရဘိုက်အဝတ်ကိုချွတ်လိုက်ကြတယ်ပရဘိုက်ကဖရာရဟန်းအဝတ်ကိုဝတ်လိုက်ကြတယ်အဲ့ဒီကနေစပြီးတော့မြတ်စွာဘုရားဟောတဲ့တတ္တဗံဖြစ်ပြီးတဲ့နောက်ဝိပဿနာတရားအထောက်တော့ရှင်မောကလန်ကလက်စံ9ရဲ့နေပါသူကရဟနာဖြစ်သွားတပတ်နဲ့သူကရဟနာဖြစ်သွားဒီကြားထဲမှာသူငိုက်နေလို့မြတ်စွာဘုရားတရားဟောရတယ်တရားထုတ်ရင်ငိုက်တာ ရတဘာနဲ့ရှင်မောကလန်ရဟန္တာဖြစ်တာရှင်သာရိပုတ္တရာကတော့သူကဘယ်လောက်ကြာလာဘိနေ့ထီအောင်ဆငါးရဲ့ကြာသွားတယ်တောဘာလို့ဆိုအသေးစိတ်ကြည့်ရှုအသေးစိတ်လေးလာသုံးတန်နေတော့ဆိုရဟန္တာဖြစ်ဘူးတောတဘာဘုရားနဲ့အသေးစိတ်ဒီဝိပဿနာကိုရှုနေအဲ့ဒီလာဘိနေ့မှာပဲသူကရခတလေးလိုင်းလို့ခေါ်တယ် ဝတ္တုလိုင်းပေါ့ပမာလို့ဆိုရင်ဝတ္တိတူးထားတဲ့လိုင်းမှာမြတ်စွာဘုရားတော်ထဲမှာသတင်းသုံးရင်ကနေပြီးတော့ရှင်သာရိပုတ္တရာရဲ့တူတော်တဲ့ဓိကနှစ်ခါဆိုပြပတ်သူ့တူကိုမြတ်စွာဘုရားဝေဒနာပရိက္ခဝေဒနာကိုရှုမှတ်သိသိတဲ့ခြင်းစဉ်တစ်ခုကိုဟောပြောနေတော့ရှင်သာရိပုတ္တရာကဖရာကိုရက်ခတ်ရင်နောက်ကနေနားထောင်း အဲ့တော့သူ15ရက်တရားကျင့်ပြီးတော့ဝေဒနာပရိက္ခာသူများဟောတာကိုနားစိုက်ထောင်းရင်းကအဲ့ကြရမယဟန္တာဖြစ်သွားတယ်အဲ့တော့15ရက်ကြာတယ်ဒါကိုပြောတာသာရိပုတ္တရာဘိက္ခုယိအတ္တမတံအနုပရဓမ္မဝိပဿနာဝိပဿတိယံတို့သာရိပုတ္တရာသည်15ရက်ကြာမြအနုပရဓမ္မဝိပဿနာအချင်းကိုချင့်ကြံကြိုးကိုအထုတ်ခဲ့တယ်လို့ မြတ်စွာဘုရားကသူတရားအင်းနဲ့ရှင်သာရိပုတ္တရာရဲ့ဝိပဿနာတရားကိုအခုလိုလေးကျင့်ပြောတာကဲအဲ့တော့လက်ဖြင့်ကကျွန်မနောက်ရက်တွေကြာတော့မှဒီအနုပရဓမ္မဝိပဿနာဆိုတာဘယ်လိုဆိုတာမြတ်စွာဘုရားအကျဲချဲ့ပြီးတော့ကိုမျိုးလောက်ဟောတာရှိတယ်နော်တော့ကိုမျိုးနဲ့ဟောတာဒါတရားထဲကလည်းမကုန်ဘူးမြတ်စွာဘုရားဟောတော့ခဏလေးနေမှာပေါ့ အဲ့ကြရမှာပြည့်ပြီးတော့ဆက်ဟောရမှာတရားချက်ခင်သူရသင်ပြိဋ္ဌာန်ပေါင်းတို့ရှင်သာရိပုတ္တရာ၏နုဗရဓမ္မဝိပဿနာတရားကိုမြတ်စွာဘုရားကရှင်းလင်းဟောကြားတာဖြစ်တယ်အဲ့ဒီတရားကျင့်ဝင်ခြင်းဤကိုဒီတုဒ္ဓမ္မအသေးစိတ်ဟောထားတာဖြစ်လို့နိုင်မှတ်သားပြီးတော့ကုသိုလ်ဖြစ်ပွားဖို့ ကျိုးစားအားထုတ်နိုင်ကြပါစေကုန်သတည်း။ရှေ့စေချဖို့လိုက်ပြီးတော့အယုံပြုလိုက်ချက်နော်။ ရှင်ဖေယဖေယတို့ဤတော်တို့သည်ဓမ္မအတိညာရှာရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရှာရှိစေရန်စည်တမ်းကြလျက်ဓမ္မသဖြင့်စင်ရင်ကျင်းပါပြုလို့ကြ၍အမတဒါနာ ဓမ္မဒါနတရားအလှူတော်ကိုပေးလှူကြပါကုန်၏တရားတော်မြတ်ကိုရိုသေလေးမြတ်စွာမမတ်သားသားအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုဓာတဘဝုထုအဆုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုတ်ပြုလုပ်ကြရသော
Ikamu, Igudo Suzu di Neban Chana e a John Taupan Chipa Sederi Ikamu e a poba gago a me a pa a po a pa. Say the mama, Savi Kabadu Gabada Lunab Yama, that do am ya do ah. A mya, a mya, we have a go eat. Kudu, a mya. Cozy yaja, go nip shivy. Go say nip ya. Chana ja di, pitcha, bazi, go the dee.